တရုတ်ဆောင်ချီကျော်ဟိန်းနဲ့ပတ်သက်ပြီးလူပြောများနေတဲ့ဖူဆောင်အားလုံးပဲမင်္ဂလာပါ Knowledge TV မြန်မာကနေကြိုဆိုလိုက်ပါတယ်ဖူဆောင်ကတော့ရင်သွေးဇလန်းတွဲနဲ့ပြိသက်အများပြားရဲ့အာယုံကိုပြန်လည်ဖန်ဆနိုင်ခဲ့တာဖြစ်ပါတယ်အနုပညာလောကကနေပြောင်းနေခဲ့တာကြောက်ပြီးဖြစ်တဲ့ဖူဆောင်ဟာပြီးခဲ့တဲ့လပိုင်းအတွင်းမှာသာလူရှေ့ပြန်ထွက်လာခဲ့ပြီးလောင်ဇလန်းတွဲနဲ့အနုပညာလောကကိုခံဖက်ပြန်လုံလာခဲ့ပါတယ်ဒါရီမကပဲဖူးဆောင်ကအများမထင်ထားတဲ့ character မျိုးနဲ့ရင်သွေးဇလန်းတွေမှာတရုတ်ဆောင်လာခဲ့တဲ့အချိန်မှာတော့ပရိသတ်အားလုံးကအံ့ဩခဲ့ကြရတာပေါ့အပြစ်မှာအေးအေးဆေးဆေးသာနေတတ်တဲ့ဖူးဆောင်ဟာအပြောင်းမလဲတွေရဲ့ခေါင်းဒေါ်ဘေဘီ character နဲ့ထိထိမိမိခြားပြလာခဲ့တာဖြစ်ပါတယ်ဒေါ်ဘေဘီ character အရာအဝတ်စားတွေကိုလည်းဖျော်ဖျက်ဝတ်ဆင်ခဲ့ရတဲ့အပြင်ကိုဝါပြီးရှာချအချမ်းမိမကြီးပုံစံနဲ့တရုတ်ဆောင်ခဲ့ပါတယ်ဒေါ်ဘေဘီကာရက်တာကိုတရုတ်ဆောင်ခဲ့ပူးတဲ့ဖူးဆောင်ဟာတဘာဝကြောင့်နေခဲ့တဲ့အပြင်အိုက်တင်တွေကလည်းအပေါ်လုံးမရှိတာကြောင့်ကြီးစုသူပရိသတ်တွေရဲ့ယူနဲကိုဝင်ရောက်နိုင်ခဲ့ပါတယ်။ဇလန်တွဲတွဲပြီးသွားတိုင်းဗီဒီယိုလေးရဲ့အောက်မှာတော့ဖူးဆောင်ကိုချီးကျူးကြတဲ့ comment တွေနဲ့သာပြည့်နေတတ်ပါတယ်။အဲ့လိုပြောကြတဲ့သူတွေထဲမှာတော့ဝါရင်မင်းသားကြီးတရုတ်ဆောင်ကျော်ဟင်းနဲ့ပတ်သက်တဲ့ comment တွေလည်းပါဝင်လာခဲ့ပါတယ်။ဖူးဆောင်ကကျော်ဟင်းစင်တင်ပေးခဲ့တဲ့မင်းသမီးတွေထဲကတယောက်ဖြစ်ပါတယ်။ကျော်ဟင်းနာမှာအချိန်ကြာကြီးနေခဲ့ရပြီးတဘာဝမင်းသားကြီးကျော်ဟင်းရဲ့တင်ပြမှုတွေနဲ့အနုပညာအလုပ်တွေကိုစတင်ခဲ့ရတာပေါ့ဒါကြောင့်မို့ပရိသတ်တချို့ကတော့ကျော်ဟင်းရဲ့တပည့်ဖြစ်တာမို့ဒေါ်ဘေဘီကာရက်တာကိုပြပြန်စွာတရုပ်ဆောင်နိုင်တယ်ဆိုပြီးပြောနေကြတာဖြစ်ပါတယ်ကျော်ဟင်းရဲ့တပည့်ကောင်းတစ်ယောက်ဖြစ်ဖူးဆောင်ရဲ့ item တွေကိုချီးကျူးပြောဆိုနေကြတာကြောင့်ဖူးဆောင်ကလည်းအရန်ကိုပျော်ရွှင်ပြီးကျေနပ်နေပါတယ်ဖူးဆောင်ကိုတိုင်ကလည်းကျော်ဟင်းလိုဆရာကောင်းနဲ့တွေ့ဆုံခဲ့ရတာကြောင့်အခုလိုအနုပညာလောကမှာရပ်တည်နိုင်ခဲ့တာဆိုပြီးပြောဆိုထားပါတယ်။ဖူးဆောင်ကဒေါ်ဘေဘီကာရက်တာအပေါ်တရုတ်ဆောင်တဲ့အချိန်မှာဘရိသတ်တွေလက်မခံပါကိုအရန်စိုးရင်ခဲ့ပါတယ်။ဇလန်တွဲပြတော့တဲ့အချိန်မှာတော့သူမမထင်ထားလောက်ကိုဘရိသတ်တွေကအာရကျင်းတဲ့စွာနဲ့လက်ခံအားပေးခဲ့ကြတာပေါ့။ဘရိသတ်တွေကအနုပညာလောကကိုပြန်လည်ဝင်ရောက်လာတဲ့ဖူးဆောင်ရဲ့တရုတ်ဆောင်ချက်တွေအပေါ်အပြည့်ဝယုံကြည်သွားရပြီဖြစ်တာကြောင့်ရင်သွေးဇလန်းတွေအောင်သူမအတွက်တော့အနုပညာမှတ်တိုင်တစ်ခုဖြစ်သွားခဲ့ရပါပြီ။ဒီလိုအောင်မြင်သွားတာကြောင့်လည်းထုတ်လုပ်သူနဲ့ဒရိုက်တာတွေကဖူးဆောင်အပေါ်မှာယုံကြည်မှုအပြည့်ဝနဲ့စကားတွေတကားပြေတကားလာအပ်ကြပါတယ်။ဒါကြောင့်မို့ဖူးဆောင်ကဒေါ်ဘေဘီကာရက်တာကြောင့်အရင်ကမယုံကြည်တဲ့သူတွေစီကနေပါစကားတွေလက်တွဲရိုက်ဖို့ယုံကြည်မှုတွေရလာတယ်ဆိုပြီးပွင့်လင်းစွာနဲ့ပြောပြထားခဲ့ပါတယ်။ဖူးဆောင်ကစကားပြောရင်တွယ်ဝပြီးမပြောတတ်သလိုအရှိကိုအရှိတိုင်းသာချပြပြီးပြောဆိုတတ်ပါတယ်။ဟန်ဆောင်ချင်းတွေမရှိတာကြောင့်လည်းပရိသတ်တွေကအရင်ကထပ်ပေါ်ပြီးအပိတ်လာနေကြတာဖြစ်ပါတယ်။အခုလို့ဒေါ်ဘေဘီကာရက်တာနဲ့တကြော့အောင်မြင်လာခဲ့တဲ့အပေါ်မှာလည်းမနာလိုတဲ့သူတွေရှိနေပြီးမာနကြီးနေတဲ့ဂုံမောက်နေတဲ့ဆိုရာမျိုးတွေနဲ့ဝေဖန်တာတွေကိုခံခဲ့ရပါတယ်။ဖူးဆောင်ကတော့ဝေဖန်တဲ့သူတွေကိုမတုတ်ပြန်မဲ့အနုပညာအရေးချင်းအစစ်မှန်တွေချပြနိုင်အောင်သာစ조사တော့မှဖြစ်ပါတယ်။ဖူးဆောင်ရဲ့ဒေါ်ဘေဘီတရုတ်ဆောင်မှုအပေါ်ပရိသတ်တို့ရဲ့အမြင်ကိုလည်းပြောပြခဲ့ကြပါအောင်ရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်celebrity သတင်းများအတွက်ကျွန်တော်ရဲ့ channel ကို like and subscribe နှိပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်။